မြဲတမ်းတက်ကြွလန်းစားနေစေဖို့နေ့စဉ်မရှိမဖြစ်လိုအပ်တဲ့ဗီတာမင်နဲ့သတ္တုဓာတ်များပါဝင်တဲ့ဗီတာကက်ရှင်သန်ထမြက်ကြံ့ခိုင်မှုအတွက်မမေ့နဲ့နော်ဗီတာကက်ဘင်္ဂလီပရိသတ်တွေကိုဆွဲဆောင်နိုင်တဲ့တရုတ်ဆောင်ချမ်းမင်းရဲထွတ်ဟာညရုပ်ရှင်ဇာတ်ကားနဲ့သမရအီးထံပေးစာဇာတ်ကားတွေမှာပါဝင်တရုတ်ဆောင်ထားသူဖြစ်ပါတယ်။နောက်ထပ်လည်းဂန်းကောင်ဒီဆိုတဲ့ဇာတ်ကားမှာပါဝင်ဖို့ရှိနေပါသေးတယ်။ဟိုဆက်ဆိုရဲចောင်းသားလေးတယောက်၁၀တန်းចောင်းသားလေး။အဲကျွန်တော်အဲ့ရန်လေးစားတယ်ဇာတ်ကား။အဓိကကတော့မကွေးလို့စီရပါမှာ။မကွေးလို့စီရနေပြီးတော့သူကသင်ပေးရပါဘူး။ကျွန်တော်တို့ဆို acting ဆိုလုပ်လို့ရှိရင်ဒါဥမွေလင်းပြောင်းမြင်တယ်။ကျွန်တော်တို့ပြန်မှာစကားပြောနေတဲ့အတိုင်းပဲလုပ်တာမျိုးများ။ဒါပေမဲ့တကယ်တမ်း acting ကျတော့အញ្ញိုင်းအဲ့လိုလုပ်လို့မရအောင်ကျွန်တော်အဲ့အိုင်ပို့ပြီးနားလည်လာပြီလာပို့ဝိုင်းနေရတယ်ဒီကားမှာဒုတိယစုံကင်းပေါ့ဒီကားစုံကင်းမှာပို့ပြီးတော့မတူညီရဲ့အတွေ့အကြုံတွေအစ်တတွေရတယ်ပို့ဝိုင်းကလည်းကျွန်တော်អော်တယ်ဟုတ်တယ်လိုချင်တဲ့ပုံမရအောင်ချင်အဲ့ဒါကြောင့်ကျွန်တော်အញ្ញိုင်းလည်းပင်ပန်းတယ်ကျွန်တော်ဘီလင်းမှာသွားရိုက်တဲ့အချိန်တုန်းကဆိုလို့ရှိရင်တစ်ပင်ပေါ်တက်ရတယ်လည်းပါအဲ့လိုမျိုးပို့ကမတက်ဘူးတက်တာ10နှစ်15နှစ်လောက်ရှိတယ်ကျွန်တော်ပင်ပန်းပထမဦးဆုံးအဲ့စိန်တင်းလို့ကျွန်တော်တို့ရာထုတ်လို့လေတမရာကြီးတန်ပေးစာမှာသူကကျွန်တော်ကိုစပြီး invite လုပ်တာပေါ့ဒီအခုဒုတိယကကန်းကောင်ဒီမှာလေကျွန်တော်ကို invite လုပ်ပြီးတော့ရုပ်ဆောင်ဖိတ်တယ်ဆိုတော့ဒီကကျွန်တော်စူးစားဟို team match လို့ကျွန်တော်ကိုထပ်ပြီးတော့တော့ခေါ်တော့တယ်လို့ကျွန်တော်မြင်ပါသမီးရဲ့တို့ကညဘတကယ်ချင်းတွေနဲ့အပြည့်ထွက်ချိန်ဆိုရင်ရည်စားမရှိသေးတော့အားငယ်မိတယ်လို့ပြောပါလေ။သူ့အမှုပညာအပေါ်နားလည်ပေးနိုင်တဲ့သူကိုလက်တွဲချိန်ကြောင်းလည်းပြောခဲ့ပါသေးတယ်။တကယ်ရည်စားမရှိဘူး။ငယ်ချင်းတွေအဲ့လို night out ထွက်တာတော့ဘွေးရှိရာတော့ပြီးသွားတယ်ကျွန်တော်ရန်အားကြ။ဒါပေမဲ့ကိုကလည်းရှာလို့မှမတွေ့ရနော်ဘလို့လုပ်မလဲ။ကျွန်တော်စိတ်ထဲမရောက်သေးလို့မြင်ပါဘူး။အဲ့လိုကျွန်တော်ချက်တာမတွေ့သေးဘူး။အဲ့လိုရေရိုးတသားပုံကျွန်တော်ပြင်တော့လည်းပြောဖို့ရတယ်။ဂျူသားရဲ့လူကကျွန်တော်စိတ်ထဲရောက်။ဂျူသားကိုပဲ။ကျွန်တော်ကလည်းအခြေအနေနဲ့ပတ်သက်ပြီးကျွန်တော်ဘက်ကယောက်ျားလေးချစ်ဆိုလို့ရှိရင်ကျွန်တော်ပေးဆက်တဲ့အချက်တွေမှာဘာလို့ဆိုတော့သူချစ်တဲ့လူကိုကျွန်တော်ဖြည့်ဆည်းပေးချင်တယ်။သူလိုအပ်တာတွေသူပြောဖို့ပဲပေါ့နော်။အဓိကကတော့ပြင်းပြင်းထန်ထန်လေးနဲ့နောက်ပြီးကျွန်တော်အခုဒီအလုပ်တွေကိုလှုပ်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်ခံယူချက်ကတမျိုးဖြစ်လာတယ်။ဘာလို့လဲဆိုတော့အဲ့လိုပေါ့နော်။ကိုယ်အမှုပညာကိုချစ်တဲ့လူပဲကျွန်တော်ကိုချစ်တယ်။အဲ့လိုကျွန်တော်အမှုပညာကိုလက်မခံရလို့ပြောပါတော့ချစ်ပါဘူး။ဟုတ်လို့ကျွန်တော်လည်းအစဉ်ပြေမယ်လို့မထင်ဘူး။ကျွန်တော်တို့ပညာကိုဟုတ်လို့နားလည်ပြီးရဲ့လူမှမစော်ကားတဲ့လူမှကျွန်တော်စိတ်ကိုနားလည်လို့နော်။အဲ့လိုလူမျိုးဆိုရင်ကျွန်တော်လည်းလက်တွဲကျွန်တော်ဖြစ်ပါတယ်။